January လ၄ရက်နေ့မနက်ခွာနာရီအချိန်ကပဲခူးမြို့ရွှေမော်တော်ဖျားရည်ရနာဝင်မှာ83နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကိုကျန်းမာရေးညွှန်ကြားချက်နဲ့အညီကျင်းပပြုလုပ်ခဲ့ကြပါရယ်အဲ့ဒီအခမ်းအနားကိုပဲခူးတိုင်းဝန်ကြီးချုပ်နဲ့ဌာနဆိုင်ရာအကြီးအကဲတွေဖိတ်ကြားထားတဲ့သူတွေတက်ရောက်ခဲ့ပြီးတော့နိုင်ငံတော်သမ္မတထံကနေပေးပို့တဲ့တဝန်တော်ကိုပဲခူးတိုင်းဝန်ကြီးချုပ်ကဖတ်ပြခဲ့ပါရယ်အခုကာလကကိုဗစ်ကာလဖြစ်နေတဲ့အတွက်လူဦးရေကန့်သတ်ထားပြီးတော့ဖိတ်ကြားထားတဲ့သူတွေပဲတက်ခွင့်ရကတဦးနဲ့တဦးရှိပေအကွာနဲ့ဒီအခမ်းအနားကိုလူ90လောက်ပဲတက်ရောက်ခဲ့ကြပါရယ်